အရှင်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဆိုးဝင်းပြီးတော့မင်းအောင်လိုင်းအခုလည်းမင်းအောင်လိုင်းပြီးဇော်မဲလုံးမဲပေါက်သွားပြန်ပါပြီးအကြောင်းကတော့မြောက်ရီမျိုးတိုက်ပွဲကိစ္စသတင်းစာရှင်းလင်းပွဲလုပ်နေခြင်းဖျဲသည့်သတင်းပေးချက်အရာနေရာအတိအကျပုံများစွာကြဲချတိုက်ခိုက်ရာမဲလုံးအပါဝင်ဘောမသတင်းထောက်တွေများစွာသိဆုံးကြောင်းမြောက်ရီသတင်းကဝန်းနေကြောင်းတဝင်းလွှာကြေညာသွားတယ်ဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့တိုက်ခိုက်သိမ်းပိုက်တော်မူဟုချင်းညီနောင်တပ်ပေါင်းစုကကြေညာမြို့နယ်ကျင်တွေးမြို့သိမ်းတိုက်ပွဲကိုချင်းညီနောင်စစ်စင်ရေးဖြင့်ဖော်ဆောင်လျက်ရှိရာအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်အင်အားအများပြားဖြင့်တင်ပြီးပြစ်ကူပေးခုခံနေတော်လဲမြို့သိမ်းနိုင်သည့်အထိဆက်လက်တိုက်ခိုက်သွားမည်ဖြစ်ကြောင်းချင်းညီနောင်အဖွဲ့ကထုတ်ပြန်2000ခုနှစ်ဒီဇင်ဘာလ22ရက်နေ့မှစတင်၍ကံပတ်လက်မြို့နယ်ကျင်တွေးမြို့ရှိအကျန်းဖက်စစ်ကောင်စီစခန်းကိုတပတ်ပူးပေါင်းတပ်များနှင့်တပ်တို့ပူးပေါင်းပြီးတိုက်ပွဲစတင်ဖော်ဆောင်ခဲ့ရာစခန်းရလူနီအချိန်တွင်အကျန်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုများနှင့်အတူစစ်ကူတပ်အင်အားထပ်မံဖြစ်တင်းခြင်းများလှုပ်ဆောင်လာသဖြင့်အနည်းငယ်နောက်ဆုတ်ပေးခဲ့ရကြောင်းသိရသည်2014ခုနှစ်မတ်လ9ရက်နေ့တွင်ထပ်မံ၍ချင်းညီနောင်စစ်စင်ရေးအဖြစ်စတင်ဖော်ဆောင်ရာကျင်တွေးမြို့နှင့်1ကီလိုမီတာအကွာအရှေ့ဘက်ကားလန်းအထိထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းထို့နောက်မြို့ကိုပတ်လည်ပိတ်ဆို့တိုက်ခိုက်နေစဉ်မတ်လ23ရက်နေ့၌မြို့၏အရှေ့မြောက်ဘက်10ကီလိုမီတာအကွာသို့အကြမ်းဖက်စစ်တပ်ကရဟတ်ရင်နှစ်စီးဖြင့်6ကြိမ်တိုင်းအကြမ်းဖက်စစ်သားတဝဝကျော်ထပ်မံဖြစ်တင်းကတပ်ကူအဖြစ်ရောက်လာသဖြင့်ပိတ်ဆို့တိုက်ခိုက်ခဲ့ရာမတ်လ28ရက်နေ့အထိကျင်တွေးကံပတ်လက်ကျင်တွေးလောင်းရှည်လန်းစုံတို့၌ထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ကြောင်းသိရှိရကျင်းသားများနှင့်ရောက်လာသည့်အကြမ်းဖက်စစ်သားများရှိရာနှစ်နေရာစလုံးကိုပိတ်ဆို့တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်တပ်ဘက်မှလေကြောင်းပစ်ကူဖြင့်အဆက်မပြတ်လာရောက်တိုက်ခိုက်ခဲ့ကြောင်းသို့တော်လည်းချင်းညီနောင်စစ်စင်ရေးပူးပေါင်းတပ်ဖွဲ့များမှပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာမတ်လ31ရက်နေ့တွင်တပ်ကူရောက်လာသည့်အကြမ်းဖက်စစ်သားများမှလောင်းရှိကပတ်ဆိုင်ထဲသို့ပြန်လည်ဝင်ရောက်သွားခဲ့ကြောင်းသိရသည်ထို့နောက်ပြင်းထန်ခဲ့ပြီး16ရက်နေ့၌အကြမ်းစစ်ကောင်စီတပ်ဘက်မှအင်အားထပ်မံဖြည့်တင်းရန်အကြိမ်ကြိမ်ကြိုးစားခဲ့တော်လဲချင်းညီနောင်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကတံပြန်ပစ်ခတ်ဟန်တားနိုင်ခဲ့ကြောင်းသိရသည်ထို့သို့ကောင်စီတပ်ကကျေးရွာကိုရည်ရွယ်ချက်ရှိရှိဝန်ကျဲတိုက်ခိုက်သည့်ကျေးရွာရှိတင်ကျောင်းများနှင့်ရက်သားနေအိမ်ကြီးကအရက်ပြည်သူထိခိုက်မှုများရှိကြောင်းသိရသည်။ရက်နေ့တွင်ဧပြီဘက်5ကီလိုမီတာกว่า၌အန်ဖက်စစ်ကောင်စီကဟက်စကီဖြင့်ရှစ်အန်ဖက်စစ်သားဝါကျော်ကိုမှန်ဖြစ်တင်းခဲ့သဖြင့်တိုက်ပွဲဆက်လက်ပြင်းထန်လျက်ရှိကြောင်းချင်းညီနောင်တော်လန်ရေးပူးပေါင်းတပ်ဖွဲ့ကအတိပေးပြီးရခိုင်ကျင်တွေးမြို့သိမ်းအစအစအရာရာပြီးပေးခဲ့ပြီးချင်းညီနောင်စစ်စင်ဖော်ဆောင်နေသောမြို့သိမ်းတိုက်ပွဲကိုလုံးဝနောက်ဆုတ်မီမဟုတ်ဘဲမဟာမိတ်တပ်ဖွဲ့များနှင့်ပူးပေါင်းကအကြမ်းဖက်စစ်ကောင်စီကြရှုံးပြီးကျင်တွေးမြို့ကိုသိမ်းပိုက်ရရှိသည့်အထိအချိန်မြင့်ဆက်လက်တိုက်ခိုက်သွားမည်ဖြစ်ကြောင်းထုတ်ပြန်ထားသည်အဆိုပါလန်ရေးပူပေါင်းတပ်တီဇိုမီရဲအစည်းယုံမေဖက်ဒရယ်ယူနီမျိုးသားအဖွဲ့ချုပ်ချင်းနက်ရှင်နယ်အော်ဂနိုက်ဇေးရှင်းချင်းမျိုးသားကောင်စီမင်းတက်ချင်းနက်ရှင်နယ်ကောင်ဆယ်မင်းတက်မယားနေမြေအုပ်ချုပ်ရေးကောင်စီမာရလန်တယ်ရီတိုရီယယ်ကောင်ဆယ်ချင်းကာကွယ်ရေးတပ်ဖွဲ့ကံပတ်လက်ချင်းဒီဖ ens ဖော့စ်ကံပတ်လက်ချင်းလန်ကာကွယ်ရေးတပ်ဖွဲ့မတူပီချင်းလန်ဒီဖ ens ဖော့စ်မဲတူပြတပ်မဟာတို့ပူပေါင်းကတိုက်ခိုက်နေခြင်းဖြစ်ကြောင်းသိရသည်တော့ဘကူထမ်းချုပ်ရည်မှုကကိုဝင်ဆောင်ဇနီးလေးငယ်နှစ်ဦးကိုကြော်ကြော်နိုင်ကိုစစ်မှုထမ်းရန်မဲပေါက်တီဆိုကဖမ်းဆီးခေါ်ဆောင်သွားစစ်မှုထမ်းရမည်စည်ရင်တွင်ကျေးရွာအုပ်ချုပ်ရည်မှု၏အမျိုးများမဘကူတိုင်းရကလေးရွာအုပ်ချုပ်ကကိုဝင်သမီးနှင့်ကလေးဦးဖခင်ဖြစ်ကိုကြော်ကြော်နိုင်စစ်မှုထမ်းရန်တေဆိုကဖန်စီခေါ်ဆောင်သွားကြောင်းဒေတာပြည်သူများကရန်ကုန်ခေတ်စ်မီဒီယာတို့ပြောဆိုဧပြီပကိုးမြို့နယ်လေးရွာအုပ်ချုပ်ရေးကကျေးရွာစစ်မှုထမ်းမဲနိုင်မှုများလှုပ်ဆောင်ခဲ့ကြောင်းရင်းနောက်မဲပေါက်တော်သူများကိုလိုင်စင်တပ်ပုံ9ပုံနှင့်အိမ်နောင်စုဇယားမိထု3ရွက်မိတူဆွဲခိုင်းပြီးအုပ်ချုပ်ရေးမှုယုံကိုပို့ဆောင်ခိုင်းကြောင်းသိရ
ဆိုပါမယ်ဖျားကလေးကြီးပြိုင်နှစ်လန်းနိုင်သည့်ကိုဇနီးနှင့်နှစ်ဦးဖခင်ဖြစ်သူကိုကျော်ကျော်နိုင်လဲပါဝင်ကြောင်းကိုဝင်းဆောင်ဇနီးတီရှိနေသည့်စစ်မှုမထမ်းလို့ကြောင်းပြောဆိုတော်လဲကြေးရွာအုပ်ချုပ်ရေးမှုကကိုကျော်ကျော်နိုင်ကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားခဲ့ကြောင်းသိရသည်သူတို့လေအသက်3တွင်ဆိုပြီးအသက်30 30နှစ် 33 နှစ်အထိအမျိုးသားတွေပါပါနေပါတယ်အဲ့ဒီအထဲမှာကိုဝင်ဆောင်အမျိုးသမီးတွေရဲ့ယောက်ျားတွေလည်းပါနေပါတယ်ကိုဝင်ဆောင်အမျိုးသမီးရဲ့ယောက်ျားကသူတို့ပြောတဲ့အသက်ထက်ကျော်နေပါတယ်ရာအိမ်မှုရဲ့အမျိုးတွေသားတွေတူတွေကတော့စစ်မှုထမ်းရမယ့်စရင်ထဲမပါဘဲကင်းလို့ခွင့်ပေးထားပါတယ်ကိုကျော်ကျော်နိုင်ရဲ့ကိုဝင်ဆောင်ဇနီးတဲ့ကကျေးရွာအုပ်ကြီးယုံကိုခလေးတွေခေါ်ပြီးအကျိုးအကြောင်းသွားပြောပြတာကိုအဲ့ဓာရီနောက်မှပြောသူတို့လို့ခိုင်းနာအရင်လို့ဆိုပြီးကိုကျော်ကျော်နိုင်ကိုစစ်တက်သေးပို့လိုက်ပါတယ်ဟုဒေတာပြည်သူတဦးကပြောလက်ရှိအပတ်စဉ်နှစ်တားတစ်စုဆောင်မင်းနိုင်ငံတော်အတင်းကျပ်ပေါ်တာဆွဲခြင်းနှင့်ဖန်ဆီးခြင်းများလှုပ်ဆောင်နေကြောင်းသိရှိဝေါ်မြေကိန်းနှင့်တက်စသောနေရာများရုံးဖြင့်ဘုံကျဲတိုက်ဘကုထက်စစ်တက်ဤသရာစစ်စီစစ်တက်ကထားသောနေရာများကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းရန်ကုန်တိုင်းပကဆက်သွယ်ရေးနှင့်မီဒီယာတာဝန်ခံကရန်ကုန်ခေတ်တမီဒီယာတို့ပြောရင်းနေနပိုင်းတွင်သူ့နယ်ရှိအကျက်စစ်တက်ဤသရာစစ်စီဂိတ်ကိုရန်ကုန်တိုင်းပကဖနှင့်အရညီနောင်များကပြင်းအားမြင့်ဘုံဒီကိုလုံးထက်မနေကျဲချတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်ကောင်စီတပ်သားများထိခိုက်မှုရှိတော်လဲအရေးအတွက်ကိုအတိမပြုနိုင်သေးကြောင်းသိရသည်တပြည့်ခွေးတွေတက်ဆွဲနေရာတွေကိုမြင့်ဘုံဒီကိုလုံးနဲ့ကျဲခဲ့တာပါဒီကောင်တွေကြောက်နေပါပြီကြောက်ကန်ကန်ပြီးလက်နက်ကြီးနဲ့အပြစ်မဲ့ပြည်သူတွေရှိတဲ့နေရာတွေစီပစ်တဲ့အပြင်းအောင်မထွက်ရဲကြတော့ဘူးတတိရှိတဲ့စစ်တပ်ဆိုပြည်သူတွေကိုမထိခိုက်စေတဲ့တိုက်ခိုက်မှုပဲလုပ်ပါလို့ပြောချင်ပါတယ်စစ်ခွေးတွေထိခိုက်မှုရှိတယ်သူတို့ထိလို့ပဲလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာကျွန်တော်တို့ကပြင်းအားမြင့်ပုံကိုလုံးထက်မနေကျဲချတိုက်ခိုက်ခဲ့တာပါဟုရန်ကုန်တိုင်းပကကဆက်သွယ်ရေးနှင့်မီဒီယာတာဝန်ခံကပြောတော်လန်ရေးတပ်ဖွဲ့တိုက်ခိုက်ပြီးနောက်အကျန်းဖက်စစ်အနီးတစ်ဝိုက်ရှိကျေးရွာများကိုလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရသည်ခလေးသောနေရာနှင့်ဒရုန်းဖြင့်ဘုံခိုက်မှုစစ်ကောင်စား2ဦးသေဆုံးသူနယ်ရှိကတဆွဲနေရာနှင့်ဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ကြောင်းဝင်းစခလေးအဖွဲ့ထံမှသိရသည်အစ်တက်ကတဆွဲထားသောကတော်ဝင်အကျန်းဖက်စစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ဘုံ